ကျွန်တော်တို့ထောက်ကြတဲ့အကြောင်းရင်းကတော့ကျွန်တော်တို့ဟိုရောင်းစမ်းစုကြည်နေတဲ့ကွာနိုင်ငံရေးကျင်းသားတွေအားလုံးလွတ်မြောက်ဖို့အတွက်ကိုတိုင်တရားနေပြီးတော့ရွှေဘုံဖျားကိုဟိုခြေတက်တဲ့လမ်းလျှောက်တယ်လမ်းလျှောက်တဲ့အခါမှာကျွန်တော်တို့2015ရဲ့နေ့မှာကျွန်တော်တို့ထိန်းသိမ်းတယ်အဲဒီလမ်းလျှောက်တဲ့အခါမှာလမ်းတစ်ဝက်မှာထိန်းသိမ်းသွားတယ်ထိန်းသိမ်းတဲ့အခါမှာကျွန်တော်တို့တရင်ရှစ်တွေကိုပို့တယ်တရင်ရှစ်ပို့တယ်တရင်သုံးကိုပို့တယ်ချက်ပြီးရောကျွန်တော်တို့နှစ်လကျော်ထိန်းသိမ်းပြီးတော့ပြန်လှုပ်ပေးတယ်တရင်ကမှာတီလင်းကြော်ညာပြီးတော့ပြန်လှုပ်ပေးတယ်ပြန်လှုပ်ပေးပြီးတော့သူကဘာပြောလဲဆိုတော့ဒီကလေးတွေကိုနိုင်ငံတော်ကြီးခဲ့တွေကသဘောထားကြီးစွာနဲ့ပြန်လှုပ်ပေးပါတယ်ဆိုတဲ့အကြောင်းကိုနောက်တော့ရေးယူလို့မရတဲ့ဟိုအမှုပေါ့လေဒါကြောင့်မလို့ပြန်လှုပ်ပေးတဲ့ဆိုတဲ့အကြောင်းအတီလင်းကြော်ညာလဲကကြော်ညာတဲ့အခါမှာဟိုကျွန်တော်တို့ကလည်းအေးဆေးနေတယ်ပေါ့လေပြီးသွားပြီလို့ဟိုနောက်2008 6လပိုင်း29ရက်နေ့ညမှာကျွန်တော်တို့ကိုလာဖမ်းတယ်ဟိုတစ်နှစ်ကျော်ကြာတော့မှလာဖမ်းတယ်ဖမ်းတဲ့အခါမှာကျွန်တော်တို့ဘာကြောင့်ဖမ်းရလဲဘသူကအမှုဖွင့်လဲလို့မေးတဲ့အခါမှာတိုင်တာမျိုးနဲ့ဒီစခန်းမှုကဟိုကျွန်တော်တို့အမှုဖွင့်တယ်တဲ့ဒီ2000လမ်းလျှောက်တဲ့ကိစ္စနဲ့အမှုဖွင့်တယ်အဲ့တော့ကျွန်တော်တို့ကပြောတယ်ကဟိုကျုပ်တို့ဖမ်းပြီးတော့ပြန်လှုပ်ပေးပြီးသွားပြီသတင်းစာမှလည်းတီလင်းကြော်ညာပြီးသွားပြီဒီဟာကိုတနည်းကြော်ကြမှာဘာကြောင့်ပြန်ဖမ်းတာလဲဒါတရားဥပဒေအရဖမ်းစီးလို့ပြန်ဖမ်းလို့ရလားလို့မေးတဲ့အခါမှာဒီဟိုဥပဒေဘတ်တော်သားတယောက်ဖြစ်တဲ့ဒီရဲဒီဟိုရင်းပါလဲနိုင်တာစခန်းမှုကသူကိုယ်တိုင်ကမသိဘူးဗျမသိတဲ့အခါမှာဒါတဲ့ငါတို့ဒါဥပဒေတွေပါတော့ငါတို့မသိဘူးတဲ့ဟိုနေပါလဲထက်ကစီဝေးဆုံးဖြတ်ချက်ရငါတို့တရားစွဲရတာလို့ဒါပြောတယ်ဗျပြောတဲ့အခါမှာကျွန်တော်တို့ကလည်းဒါဟိုရင်းပါမှန်ကန်တဲ့တရားစီရင်မဟုတ်ဘူးလို့ကျွန်တော်တို့ကသတ်မှတ်ပြီးတော့ဟိုဒီတရားစီရင်ရဲ့အထက်မှာအုပ်ချုပ်ရေးကရှိနေတယ်ဆိုတော့အခါကိုကျွန်တော်တို့ကသွားမြင်တယ်ဗျမြင်တဲ့အခါမှာကျွန်တော်တို့ကဒီနိုင်ငံတော်အလံအောက်မှာရှိနေတရားရုံးကိုကျွန်တော်တို့ကမထီမဲမြင်လောက်တာလည်းမဟုတ်ဘူးတရားသူကြီးတွေကိုမထီမဲမြင်လောက်တာလည်းမဟုတ်ဘူးကျွန်တော်တို့ကတရားစီရင်စနစ်ကိုဟိုနေပါလေအယုံကြည်မရှိဘူးတိမတ်မပြုတ်ဘူးဆိုပြီးတော့ကျွန်တော်တို့17ရောင်းလုံးကတပိတ်မှောက်လိုက်တယ်အဲ့ပုံမှာအဲ့တော့ကျွန်တော်တို့မျိုးနယ်ရုံမထုတ်တော့ဘဲနဲ့ကျွန်တော်တို့ဘူးရုံမှာပဲစစ်ပြီးတော့ကျွန်တော်တို့ထောင်ချပြစ်တယ်။အခုက17ရက်လောက်လွတ်ပြီလားဘူးရတာ။အာကျွန်တော်တို့ဒီအင်းစိတ်မှာရှိတဲ့ကျွန်တော်တို့အမှုရဲ17ရက်ထဲမှာ6ရက်ပါပြီဗျ။6အင်းစိတ်မှာရှိတဲ့6ရက်လုံးတော့အခုပါလာပြီ။နယ်ကိုရောက်နေတဲ့9ရက်ကတော့ဟိုလွတ်ပြီလားမလွတ်တော့ဘူးမလွတ်သေးဘူးလားဆိုတော့ကျွန်တော်အခုဒီမသိရသေးဘူး။ဟိုခုချိန်ကြီးလည်းမမြင်ရသေးတဲ့အတွက်ကြောင့်ကျွန်တော်မသိရသေးဘူး။ဟုတ်ပါဘူး။အခုနာမည်လေးနဲ့အဲဒီအခုတို့ဖွဲ17ရက်နာမည်လေးတစ်ချက်လောက်ပြပြပါလား။ကျွန်တော်နာမည်ကတော့စန်းနိုင်ခေါ်မောင်စန်းနောက်ပြီးတော့ဟိုနေတန်းစင်မျိုးရန်နိုင်ထွန်းဟိုကျော်စိုးဝင်းစိုးမင်းမင်းနောက်ပြီးတော့စန်းဝင်းနောက်ဦးတင်ယူသလမော်နောက်ရိုးကျော်စင်နောက်ဘယ်လိုရှိလဲနောက်ပြီးအောင်မင်းနိုင်ခေါ်ပြီးသွေးပါပြီးပါ17ရက်